ပိုက်ဆံအတိုးယူခြင်းရဲ့ဆိုးကျိုးများအကြောင်း5မျိုးကိုပြောပြပေးသွားပါမယ်။1စီးပွားရေးဝန်ထုပ်ကြီးလာခြင်းအတိုးနဲ့ပိုက်ဆံကိုယူလိုက်တဲ့အခါမူလအရင်းနှီးကိုပြန်ဆက်ရမယ့်အပြင်အတိုးကိုပါပေးဆောင်ရပါတယ်။ဒီလိုနဲ့မလိုလားအပ်တဲ့ငွေကြေးဝန်ထုပ်ဟာတင်းရဲ့လားစီဝင်ငွေသို့မဟုတ်စုငွေကောင်မှဖိစီးလာပါတယ်။အထူးသဖြင့်အတိုးနှုန်းမြင့်မားရင်ပိုဆိုးပါတယ်။ဆက်နိုင်တဲ့ပမာဏထက်ပိုယူမိပြီဆိုရင်ဒုက္ခရောက်ဖို့ပဲရှိပါတယ်။နှင့်စိတ်ဖိစီးမှုနဲ့စိုးရိမ်ပူပန်မှုများအကျွေးဆက်ရမယ့်ရနီးလာတိုင်းစိတ်ဖိစီးမှုတွေစတင်လာပါတယ်။ဒီလဘယ်လိုဆက်ရမလဲငွေမရှိရင်ဘာဖြစ်သွားမလဲဆိုတဲ့စိုးရိမ်စိတ်တွေကတင်ရဲ့စိတ်ကြမ်းမာရေးကိုထိခိုက်စေနိုင်ပါတယ်။အိမ်မပြောတာစိတ်တူလွယ်တာအာယုံမဆိုင်နိုင်တာတွေအထိဖြစ်လာနိုင်ပြီးနေ့စဉ်ဘဝနဲ့အလွတ်ခွင်မှာထိခိုက်မှုတွေရှိလာနိုင်ပါတယ်။၃မိသားစုနဲ့လူမှုရေးအစအသွယ်များပျက်စီးခြင်းအတိုးယူထားတဲ့သူကမိသားစုဝင်တစ်ယောက်သို့မဟုတ်မိတ်ဆွေတစ်ယောက်ဆိုရင်ပိုဆိုးပါတယ်။ငွေကြေးကိစ္စကြောင့်ချစ်ခင်ရတဲ့သူတွေကြားမှာမယုံကြည်မှုတွေမတည့်တာတွေဖြစ်လာတတ်ပါတယ်။ငွေမဆက်နိုင်တဲ့အခါရန်ဖြစ်တာစကားမပြောတာတွေအထိဆက်ဖြစ်ပြီးတန်ဖိုးရှိတဲ့ဆက်ဆံရေးတွေပျက်စီးသွားနိုင်ပါတယ်။၄ဘဝ၏အခွင့်အရေးလားများဆုံးရှုံးခြင်းတင်ရဲ့ဝင်ငွေအများစုဟာအတိုးနဲ့အရင်ဆက်ရတဲ့ဘက်ကိုရောက်သွားတဲ့အတွက်အခြားအရင်ကြီးတဲ့ကိစ္စတွေအတွက်ယင်းနှိမ့်မြုပ်နှံဖို့ငွေကြေးချိုးတဲ့သွားပါတယ်။ပညာသင်ဖို့ကျန်းမာရေးဆောင်ရှောက်မှုခံယူဖို့တင်းငွေတဲ့စီးပွားရေးလုပ်ဖို့စတဲ့တင်းရဘဝကိုတိုးတက်စေမဲ့အခွင့်အရေးများလက်လွတ်ဆုံးရှုံးရတတ်ပါလေ။၅ဥပဒေရေးရာဒုက္ခများနဲ့ကျွေးမီးစုခြင်းတရားဝင်ချေးလွှဲငွေအခွင့်အစည်းတွေဆိုရင်မဆက်နိုင်တဲ့ဥပဒေရေးရာအရေးယူမှုတွေခံရနိုင်ပါတယ်။တရားစွဲဆိုတာအင်ကားသိမ်းတာလစာတွေကနှုတ်တာတွေကြုံရနိုင်ပါတယ်။တရားမှုဝင်အတိုးမြင့်ချေးလွှဲငွေတွေဆိုရင်တော့ချင်းချောက်မှုတွေအနိုင်ကျင့်မှုတွေအထိရှိလာနိုင်ပြီးဘဝအတွက်ကြီးမားတဲ့အန္တရာယ်ဖြစ်စေနိုင်ပါတယ်။ပိုက်ဆံအတိုးယူခြင်းဟာချက်ချင်းအဆင်ပြေသွားတယ်လို့ရှိပေမဲ့၎င်းနာကွေဝါစီးပွားရေးစိတ်ပိုင်းဆိုင်ရာလူမှုရေးနဲ့ဥပဒေရေးရာဆိုးကျိုးများစွာရှိနေပါတယ်။မဖြစ်မနေယူရမယ့်အခြေအနေမှအပါတေချာတွက်ချက်ချင်းစားပြီးမှဆုံးဖြတ်သင့်ပါတယ်။